မင်္ဂလာပါရှင်ကျမတို့ဖူအီအီနွယ်ပါ DVO မြန်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါရှမ်းပြည်နယ်မြောက်ပိုင်းကိုကန့် MNDAA တိမ့်ပိုက်ထိ ंछ ုပ်ထားတဲ့လာရှိုမြို့မှာစက်တင်ဘာလ24ရက်ဒီမနက်အစောပိုင်းကစစ်ကောင်စီတပ်ကလေရင်နဲ့ဘုံလေးလုံးထပ်မံဘုံကျဲခဲ့တဲ့အတွက်အနည်းဆုံးပြည်သူ9ယောက်ထိခိုက်ဒဏ်ရာရပြီးထိခိုက်ပျက်စီးမှုတွေများတယ်လို့ဒေသခံတွေစီကနေသိရပါတယ်ပထမအချိန်မှာနှလုံးလာကျဲခဲ့တဲ့အတွက်ရက်ကွက်နှစ်ကရထိုင်ဟိုတယ်မှာတလုံးကြပြီးပူလီလိုက်ဟိုတယ်မှာတလုံးကြတယ်လို့မြို့ကန်အမျိုးသားတစ်ယောက်က DVB ကိုပြောပါတယ်စက်တင်ဘာလ24ရက်မနက်တနာရီခွဲဝန်းကျင်မှာပေါင်900ဘုံနှလုံးလာကျဲချသွားတာဖြစ်ပြီးပြည်သူ9ယောက်ထိခိုက်ဒဏ်ရာရပြီးအဆောက်အုံတွေလည်းထိခိုက်ပျက်စီးသွားတယ်လို့သူကပြောပါတယ်နောက်ထပ်ဒုတိယအကြိမ်ဘုံနှလုံးလာကျဲသွားပြီးဘယ်နေရာဆိုတာတိနေရာမသိရသေးဘူးလို့နောက်ထပ်ဒေသခံတစ်ယောက်ကပြောပါတယ်စက်တင်ဘာလ24ရက်မနက်4နာရီ2မိနစ်နဲ့၄မိနစ်ကြာမှာတော့နှလုံးထက်ကျဲသွားတာလို့သူကပြောပါတယ်ရှင်မကွေးတိုင်းထီလိမြို့ကစစ်ကောင်စီတပ်သားတယောက်ဟာတနက်တလက်နဲ့အတူအလင်းဝင်ရောက်လာတယ်လို့ဂံကောခရိုင်အမှတ်18တရင်ကစက်တင်ဘာလ23ရက်မှာထုတ်ပြန်ကြေညာလိုက်ပါတယ်သူအလင်းဝင်လာတာကအခုလ17ရက်နေ့ကပါသူနဲ့မိသားစုတွေရဲ့လုံခြုံရေးကိစ္စအဝဝဆောင်ရွက်ပေးနေရတာဖြစ်လို့အခုမှသတင်းထုတ်ပြန်ပေးရတာပါလို့ဂံကောခရိုင်အမှတ်18တရင်ရဲ့ပြန်ကြားရေးတာဝန်ခံက DVB ကိုပြောပါတယ်အလင်းဝင်ရောက်လာသူဟာထီးလင်းမြို့မှာတာဝန်ကျနေတဲ့စစ်ကောင်စီတပ်သားအဆင့်ရှိသူဖြစ်ပြီးကိုပိုင်နံပါတ်တမြင့်ဆောင်963334ထက်လင်းအောင်ဖြစ်တယ်လို့သိရပါတယ်။သူဟာ MA3 တနက်တလက်ကြီးပေါက်တစ်ခု 5.56 မမကြီးအတောက်20ရုံးနဲ့အတူအလင်းဝင်ရောက်လာတာဖြစ်တယ်လို့သိရပါတယ်။လက်နက်ခရမ်းတွေနဲ့အတူအလင်းဝင်ရောက်လာတဲ့သူအတွက်ဂုံပြုစုငွေ350ချီမြင့်ခဲ့ပြီးဘဝရှိရေးအတွက်အလုပ်ကံရရှိရေးနဲ့နေထိုင်စားတောက်ရည်တွေအတွက်ပါကူညီဆောင်ရွက်ပေးသွားမယ်လို့ဂံကောခရိုင်အမှတ်18တရင်ရဲ့တာဝန်ခံကပြောပါတယ်ရှင်။ပြည်နိုင်ငံကအာဏာသိမ်းစစ်ကောင်စီမပြုတ်လဲအတွက်နောက်ဆုံးအချိန်ထိကူညီပေးမယ့်အခြေအနေရှိနေတာကြောင့်တော်လှန်ရေးအင်အားစုတွေဘက်ကလည်းတရုတ်အကျိုးစီးပွားမဆုံးရှုံးစေနိုင်တဲ့နိုင်ငံရေးအာမခံချက်ကိုပေးဖို့လိုနေပြီလို့နိုင်ငံရေးအတိုင်းအဝိုင်းကသုံးသပ်ပါတယ်။ဒီသတင်းကိုအောင်သူပေးပို့ထားပါတယ်ရှင်။တရုတ်နိုင်ငံဟာဒီနေ့အစောပိုင်းကစပြီးအနာဒိစကောစီရဲ့ပေါ်တိတိတတ်တာထောက်ခံမှုမျိုးကိုပြသလာတယ်လို့စစ်ကောင်းဆောင်တွေစိတ်ကြိုက်ရွေးဆွဲခဲ့တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကနေစစ်တပ်ခေါင်းဆောင်ပိုင်းတွေဥဆောင်မဲ့အရသာအစိုးရတည်းရဲ့ပေါ်ပေါက်လာစေပြီးစစ်တပ်အာဏာသိမ်းမှုကြောင့်ဖျူဖျဲဖြစ်လာတဲ့မြန်မာနိုင်ငံရဲ့စီးရေးနိုင်ငံရေးအကျက်အသေးကိုဖြည့်ရှင်းဖို့ကြိုးစားလာပါတယ်။တစ်ဖက်မှာလည်းပဲတရုတ်နိုင်ငံရဲ့ဩဇာတရားမှုအောက်မှာရှိနေတဲ့တိုင်းဒေသတော်လှန်ရေးအဖွဲ့တွေကိုစစ်တပ်နဲ့ဆွေးနွေးစေပြီး2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကပေးထားတဲ့တိုင်းရင်းသားတွေရဲ့အခွင့်အရေးကိုရယူဖို့ဖိအားပေးတိုက်တွန်းမှုတွေရှိလာတာကြောင့်စစ်အာဏာရှင်ကိုစန့်ကျင်နေတဲ့မြန်မာနိုင်ငံသားတွေရဲ့ကန့်ကွက်ဆန္ဒပြမှုတွေလည်းပေါ်ပေါက်လာပါတယ်။တရုတ်နိုင်ငံဟာသူတို့တွေရဲ့အကျိုးစီးပွားတစ်ခုတည်းပေါ်မှာရပ်တည်ပြီးမြန်မာနိုင်ငံရဲ့နိုင်ငံရေးအပေါ်ချင်းကပ်ပြီးဆောင်ရွက်နေတဲ့အတွက်ကြောင့်တော်လှန်ရေးအင်အားစုတွေဘက်ကလည်းမြန်မာနိုင်ငံထဲမှာရှိနေတဲ့တရုတ်နိုင်ငံရဲ့ယင်းနှိမ့်နှံ့မှုတွေနဲ့အကျိုးစီးပွားတွေအပေါ်မထိခိုက်စေတဲ့အာမခံချက်ပေးဖို့လိုအပ်နေပြီလို့ SCA လက်မှတ်ရေးထိုးထားတဲ့တိုင်းဒေသအဖွဲ့ခုနှစ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်။ဘာတိလို့ယူကပေါ်ကိုထောက်ခံလဲဘာတိလို့ဘုရားပေါ်လေ SCA နဲ့နီးကကတက်ဆန်လဲဆိုတာကသူ့ရဲ့အကျိုးစီးပွားအတွက်ဘုရားပေါ်လေအဲ့ဒါကိုအဓိကဆောင်ပေးပြီးတော့လဲစဉ်းစားတယ်လို့ကျွန်တော်တို့အနေနဲ့တော့အဲ့လိုပဲသုံးသပ်မှုရှိပါတယ်။တရုတ်နိုင်ငံရဲ့အကျိုးစီးပွားကိုလည်းမထိခိုက်စေတဲ့ကျွန်တော်တို့ဒီဘက်ကEU တွေရဲ့ဟိုအမျိုးပုံလို့ပြောမလားဒါမှမဟုတ်ဂျူပန်လှုပ်ဆောင်မှုလို့ပြောမလားအဲ့လိုမျိုးတစ်ခုကိုလည်းဟိုစတင်ပြီးတော့စဉ်းစားသိမ့်ပြီးဆိုတာကိုတော့အာဒီဘက်ကဒီအစီအစဉ်ထဲမှာတော့အဲ့လိုမျိုးကျွန်တော်တို့ပေါ်ပြနိုင်တာရှိပါတယ်တရုတ်နိုင်ငံဟာအနာသိစစ်ကောင်စီအပေါ်ငွေကြေးအရာကူညီမှုတွေတနမန်ရေးအရာကူညီမှုတွေအပြင်အနာသိစစ်ကောင်ဆောင်တွေကိုနိုင်ငံကအတိမတ်ပြုမှုရရှိနိုင်ဖို့အတွက်နေရာပေးဆက်ဆံမှုတွေအပြင်တရုတ်နိုင်ငံရဲ့ဖိတ်ကြားမှုတွေကြောင့်အနာသိစစ်တပ်ရဲ့ထိပ်ပိုင်းခေါင်းဆောင်တွေရဲ့တရုတ်နိုင်ငံခီးစင်တွေကလည်းဒီလအတွင်းမှာခက်ဆစ်ဆစ်ရှိလာခဲ့ပါတယ်။အဲ့ဒီအပြင်စစ်ကောင်စီဘက်ကလုံးဝရွေးကောက်ပွဲကိုလည်းတရုတ်နိုင်ငံဘက်ကပံ့ပိုးကူညီပေးဖို့သဘောတူထားပြီးရွေးကောက်ပွဲဝင်ကြမဲ့နိုင်ငံရေးပါတီတွေအနာသိစစ်ကောင်စီရဲ့ရန်ရဲအောက်မှာလဲပတ်နေတဲ့မီဒီယာအဖွဲ့အစည်းတွေနဲ့နေပဲအစုံကအဖွဲ့အစည်းတွေကိုလည်းတရုတ်နိုင်ငံကိုဖိတ်ကြားပြီးစစ်ကောင်စီကိုထောက်ခံတဲ့သဘောမျိုးကိုတိတိတတ်တာဆောင်ရွက်လာပါတယ်။ဒီလိုဆောင်ရွက်မှုတွေကအာဆီယံဘုံသဘောတူညီမှုအောက်ကနေ
你妈那个也一个皮心不就是你的路你妈那个没有那个也会就把的我给他个表白的他说多少年的妈妈妈那个那边的路路路的他讲路路飞到我呀路路的拉拉我哎路没有见到路最近从家比较多少年的路外见到路面的那里现在出家了你妈那个妈确定心里的拉在出家了别管了多少年的路不满多少年的你妈那个刚老年的不用的十三一五滴这帮你的出家的这些人帮忙在要么的西南的心里都是要买的都是这些路单保镖这样的都是出家的都讲了哎老板讲的说明白的现在安娜等不了干了对吗对于年轻人你们应该帮忙他的头他一地接波安娜等不过三千家的比度里呢都来一两个人会的把个路拉姆没事的路干过三千步里的西拉瓦的 ISB 密码个高于给的第二年嘛，十三亿包，多少人民十三万数人，你妈不话他台湾嘛？第二年个过，印尼金港路没有啥都，哪只伢也该弄西街边，印尼金港路有啥都，里只也该弄到西边嘞。哎，你都得在那沙滩过，一拍拍几对，南岸一把的对，西湾一点拍的呢，那边弟弟个天下的对，台南到了一拍是个六百股八环，六爷伢也叫个明明他那批把嘞。Do we omit danger and also another negotiate? Tomorrow, Pu in Weber. Did you not send bigger direct to Jesus to Marishan?